ဒီမိုကရေစီဆိုတဲ့အသုံးအနှုန်းကိုကိုရင်းတွင်းနေရောမဟုတ်ပဲဒီမိုကရေစီရင်ကျင်းမှုတွေနိုင်ငံရေးသိတွေမြန်မာနေကြဘူးလေလိုအပ်ပါတယ်ဒီမိုကရေစီဆိုတာပါတီနိုင်ငံရေးမဟုတ်ပါဘူးအားလုံးနဲ့သက်ဆိုင်တဲ့နိုင်ငံရေးဖြစ်ပါတယ်ဒီမိုကရေစီမူဟာလွတ်လပ်စွာစိတ်ကူးနိုင်မှုလွတ်လပ်စွာပြောဆိုနိုင်မှုလွတ်လပ်စွာရေးသားနိုင်မှုလွတ်လပ်စွာစည်းရုံးနိုင်မှုစတဲ့လူ့ခွင့်အများဖ
ပြောင်းရွှေ့ဆန်းစစ်အစားဥပပေါင်းဆောင်ရွက်တဲ့စနစ်ဖုံးကားလာမှာဖြစ်ပါတယ်။အာဏာသည်တူဦးတဲ့ပိုင်းသို့မဟုတ်လူတစုတဲ့ပိုင်းမဟုတ်ပဲအများပိုင်းဖြစ်ပြီးဆိုတဲ့သဘောတရားကိုပေါ်ဆောင်ပေးရန်လိုအပ်ပါတယ်။ဒီလိုဒီမိုကရေစီလမ်းကြောင်းကိုရှောင်လန်းရမှာစီကံပြေးွားတဲ့ဒီမိုကရေစီဖြစ်ဖို့လည်းရည်ကြီးပါတယ်။လူကြောက်ကောင်းရုံဗျာမရာဒီမိုကရေစီမျိုးဖြစ်လို့မရပါဘူး။ဒ
ထုတ်ပြန်ထားတဲ့ဥပဒေစည်းမျဉ်းတွေကိုလိုက်နာခြင်းပဲဖြစ်ပါတယ်။အထူးသဖြင့်နိုင်ငံကိုဥဆောင်ဥရပြုနေတဲ့အစိုးရပိုင်းတွတ်တော်ပိုင်းကဥပဒေနဲ့အညီပြုမှုဆောင်ရွက်လုပ်ကိုင်ပြခြင်းဖြင့်နိုင်ငံသားအားလုံးကိုနမူနာကောင်းများနဲ့အတူလမ်းကြောင်းတည်မှန်အောင်ဆောင်ကျင်းပေးကြရမှာဖြစ်ပါတယ်။ပါတီတော်ဒီမိုကရေစီနဲ့ကျင့်သုံးတာဖြစ်လို့ပါတီတွေတည်တည်ကလည်းလက်တွဲညီညီပူးပေါင်းဆောင်ရွက်ကြရမှာဖြစ်ပါတယ်။အတားအသတ်ပြင်းထန်တာအားနဲ့မတူငါရံတူသဘောမထားပဲအားလုံးဒီနိုင်ငံသားများဖြစ်ကြသည်ဆိုတဲ့အသိနဲ့အပြန်အလှန်ဖေးဖို့ယုံကြည်စွာလက်တွဲရိုးရှင်းစွာဆက်ဆံကြဖို့လည်းအထူးလိုအပ်ပါတယ်။ဒီမိုကရေစီဆိုရမှာလူများစုရဲ့ဆန္ဒကိုဥပဒေနဲ့အညီလိုက်နာဆောင်ရွက်ရမှာဖြစ်တယ်လို့လူနည်းစုရဲ့ဆန္ဒကိုလည်းလေးစားရမှာဖြစ်ပါတယ်။ဧည့်သည်တို့များခင်ဗျာဒီကုန်းချုပ်အားဖြင့်ပါတီတော်ဒီမိုကရေစီစနစ်ခိုင်မာဖို့ပေါင်းမြင်ဖို့အဓိကအကြံဆုံးပဒရီလိုအပ်ချက်ဖြစ်တဲ့ဒီငြိမ်အေးချမ်းရေးအတွက်အမျိုးသားပြန်လည်တင့်မြတ်ရေးပြည်တွင်းငြိမ်းချမ်းရေးနဲ့ဒီမိုကရေစီအရေးကိုရှင်တွဲအောင်ဖယ်ဖို့ရင်တစ်ဖက်ကလည်းပြည်တော်စုမပြိုကွဲရေးတိုင်းရင်းသားစီလုံးညီညွတ်မှုမပြိုကွဲရေးအထောက်ချာအာဏာပြည်နှံ့ခံရေးတို့ကိုစောင့်ထိန်သွားကြရမှာဖြစ်ပါတယ်။2019ခုနှစ်ဒီပီဆိုင်ရာဒီမိုကရေစီနေ့ဆောင်ပုံဖြစ်တဲ့ဒီမိုကရေစီရှင်တန်ဖို့ပူးပေါင်းပါဝင်ဖို့ဆိုတဲ့ဆောင်ပုံနဲ့ပြီးပါတီစုံအစုဖွဲ့ပေါင်းစုံအပြန်အလှန်လေးစားညီညွတ်တဲ့ပြည်တော်သူကြီးစီတို့ဆက်လက်ရှောင်လန်းနိုင်ပါစေ။ဒီမိုကရေစီစနစ်အတွင်းရှိတည်ရန်ခံရပါသေးလို့ဆန္ဒပြုရင်အပြည်ပြည်ဆိုင်ရာဒီမိုကရေစီနေ့ကိုကျေးဇူးကိုဂုဏ်ပြုပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။